ဆရာကြီးများတန်တဲ့ဘာသာပြန်ဆိုထားသောလေယူးတုံတုံဒုတိယတွင်အပိုင်း38အခန်း41အသူဘပို့သူတွေပြန်သွားပြီးသည့်အခါ၌စကားလက်သည်နောက်ဖေးကမိမိအခန်းထဲသို့ဝင်လာခဲ့သည်စာထည့်ဗီဒီယိုကြီးရှိခိုးအိမ်ပေါက်ထဲကနေရန်ကတ်စက်ကူလေးကြားထဲမှာအရာဝတ္ထုတစ်ခုကိုယူလိုက်သည်အရာဝတ္ထုကတောက်တောက်ပါပါဤအရာကိုမနေ့ညကသူဝတ်ထားခဲ့ခြင်းဖြစ်သည်တစ်ဖက်ခံတွင်ညစာစားဖို့ပြင်ရင်တရှုံရှုံငူနေသည့်ပော့ဤအတန်ကိုကြားရသည်စကားလက်ကပော့ကိုလှမ်းခေါ်လိုက်သည်ပော့ဤမျက်နှာကသခင်မရှိတော့သည့်အမဲလိုက်ခွေးတစ်ကောင်ဤမျက်နှာလိုမျိုးညှိုးငယ်လျက်ဒီမှာပော့ရှင်နောက်တစ်ခါငူပြန်ပြီလားရှင်ကိုရင်စကားလက်ပါငုံမိလိမ့်မယ်နော်တော်ဖို့ကောင်းနေပြီဟုတ်ကဲ့ပါလေမငူတော့ပါဘူးဒါပေမဲ့မငူတော့ဘူးလို့စိတ်တင်းတိုင်းလဲသခင်ကြီးကိုကြီးမြင်နေတယ်မျက်ရည်တွေကဘဲကကြလာမှမသိဘူးဖေဖေကြောင့်မတွေးနဲ့လေဒီမြင့်လူတွေမျက်ရည်ကြတာကိုစကားလက်ခံနိုင်ပေမဲ့ရှင်ကမျက်ရည်ကြတာကိုစကားလက်မခံနိုင်ဘူးရှင်ကစကားလက်ကအတန်ကချိုသာသွားသည်ဖေဖေကိုအချစ်ဆုံးမို့လားဒီတော့စကားလက်မကြည့်ရဘူးကဲကဲတိတ်ပါရှင့်ကိုစကားလက်လက်ဆောင်တစ်ခုပေးစီရရှိတယ်ပိုးဤမျိုးလုံးများကစိတ်ဝင်စားမှုဖြစ်တောက်ပါလာသည်သူများချက်ချံကိုဝင်ခိုးခဲ့တာမှတ်မိသေးရဲ့လားဟွန်းဟွန်းကျုပ်တကားမှဒီလိုလုပ်ပါတယ်ခုမှစကားလက်ကိုလိမ်မနေပါနဲ့ရှင်။ရှင်သစ္စာရှိတဲ့အတွက်နာယီတလုံးစုပေးမယ်လို့ပြောတာမှတ်မိသေးလား။ကျုပ်ကတော့မှတ်မိပါရဲ့။မာလေးကမေ့နေပြီထင်တာ။စကားလက်ကရွှေနာယီတလုံးကိုလမ်းပေးသည်။နာယီကစာလုံးဖောင်းကျဖြစ်ရိုက်ထားပြီ။ကျိုးတွင်ဒစိမ့်တွေကိုချိတ်ဖြစ်ခတ်ထားသည်။ဟွန်း။ဒါသခင်ကြီးနာယီပါလား။သခင်ကြီးလက်မှာပတ်ပတ်နေတာတွေ့နေတာပဲဟုတ်တယ်ဖေဖေနာရီပဲအခုပေါ့အခုပေါ့ကိုပေးမလို့ပေါ့ယူပါဟွန်းဟွန်းမယူခြင်းဦးမလေးပေါ့ကအလက်နှကြားပြင်နောက်ဆုတ်သည်ဒီနာရီကလူဖြူလူကြီးလူကောင်းတွေပတ်တဲ့နာရီမျိုးကျုပ်ကိုပေးလို့ဘယ်ဖြစ်ပါမလဲဒါဝေကလေးပို့ထားပါပေါ့ပဲယူပါဝေကလေးကဖေဖေအတွက်ဘာများလူပေးခဲ့ရသည်လို့လဲဖေဖေမမာလို့ဖေဖေကိုစောင်းရှောင်းခဲ့တာဘာလို့လဲဖေဖေကိုကိုလက်တုပ်တင်ပေးခဲ့တာဘာလို့လဲရန်ကြီးလာတော့ငါရောဖေဖေကိုစောင်းရှောင်းခဲ့တာဘာလို့လဲဖေဖေကိုခိုးဝှက်ပြီးကြွေးခဲ့တာရောဘာလို့လဲပေါ့ပဲမဟုတ်လားဒီတော့ဒီနာယီကိုရထိုက်တယ်ဆိုရင်ပေါ့ပဲရထိုက်တာပေါ့ဖေဖေရှိရင်လည်းသဘောတူမှာပါရော့စကားလက်ကပေါ့ဤလမဲမဲကြီးကိုလမ်းဆွဲ၍နာယီကိုလက်ထဲထည့်လိုက်သည်ပေါ့ကနာယီကိုအမျက်တနှိုးကြည့်လိုက်သည်သူ့မျက်နှာပေါ်တွင်ဝမ်းသာသည့်အရေးအယောင်တဖြည်းဖြည်းတန်းစားပြူလာသည်ဒါကျုပ်ဖို့လာမလေးဟုတ်တယ်လေကျေးဇူးပဲမလေးရဲ့ပေါ့ရဲ့နာမည်ကိုထွင်းခြင်းစကားလက်အတက်လန်နာယူသွားပြီးထွင်းပေးမယ်လေဘလို့ထွင်းမှာလဲပေါ့ဤအတန်ကမယုံသင်ငါဖြစ်သည့်အတန်။နာယီရဲ့ကြောဘက်မှာစလုံးထွင်းပေးမှာပေါ့။ပေါ့တို့ဦးဟာယာမိသားစုမှလက်ဆောင်ဆိုတာရဲ့။တစ္ဆာရှိကျုံယုံကြီးပေါ့ဆိုတာရဲ့။ပါမယ်။ဟွန်းဟွန်းနေပါစီတော့မလေး။မထွင်းတော့ဘူး။ပေါ့ကနာယီကိုကြည့်ကြည့်ပါအောင်ဆုပ်၍နောက်သို့ဆုပ်သွားသည်။စကားလက်ကမတိမတာပြုံးလိုက်သည်။ဘာဖြစ်လို့လဲ။စကားလက်ပြန်မပေးမှဆိုးလို့လားဟုတ်ဟုတ်တယ်တော်ကြာမာလေးစိတ်ပြောင်းသွားရင်ဘယ်နဲ့လုံးလဲမပြောင်းပါဘူးပေါ့ရဲ့ရောင်းလိုက်ရင်တော့ပတ်စံတော်တော်ရမှာပဲဖေဖေရဲ့နာယီကိုရောင်းပါမလားပေါ့ရဲ့ပတ်စံလို့ရင်ရောင်းချင်ရောင်းပါပေါ့ပေါ့တော့ဆွဲစိတ်ထုထောင်းပြစ်လိုက်ဖို့ကောင်းနေပြီစကားလက်ကပေးပြီးသားပစ္စည်းပြန်ယူမယ်လို့ထင်နေလို့လားဒီလိုတော့လည်းမထင်ပါဘူးပေါ့ဤညှိုးငယ်သည့်မျက်နှာတွင်အပြုံးရိပ်တစ်ခုပထမဆုံးပေါ်လာသည်မာလီအကြောင်းကျုပ်ကသိသားပဲ
ဘာတိတာကပလီလူမဲတွေအပေါ်မှာကောင်းတာထက်တော့ဝက်လောက်တာလူဖြူတွေအပေါ်မှာကောင်းရင်မာလေးကိုအားလုံးကသဘောကျကြမှာပေါ့ဒါတော့သဘောကျရင်ပဲတော်ပါပြီပေါ့ရဲ့စကားလက်ကပြောသည်ကဲအရှိလေးကိုသွားခေါ်ချေစမ်းမာလေးကစကားပြောခြင်းလို့ခုလာပါလို့အရှိလေးကမမေးကြီးစာရေးကလထိုင်တွင်ထိုင်နေသည်သူအရမြင့်မြင့်ကြီးကြောင့်ပြိဘောကများသည်တင်းငယ်နေသည်ဟုထင်ရသည်စကားလက်ကတစ်ခွဲဆက်တွင်တဝက်အရင်ထည့်ရန်ပြောသည်အရှိလေးကစကားလက်မျက်နှာကိုလည်းမကြည့်စကားလေးတလုံးမှမပြောသူ့လက်များကိုမှောက်ချီလန်းကြီးလှုပ်၍ကြည်နေသည်အလုံးချမ်းလှုပ်ခဲ့ရသည့်တိုင်အရှိလေး၏လက်များသည်တေးသွဲနုနယ်နေကြသည်လေသမားတယောက်၏လက်နှင့်မတူပဲလှပနေကြသည်အရှိလေးကခေါင်းကိုငုပ်၍ဒုံနီပါဝေပြုတ်နေသည်ဖြင့်စကားလက်စိတ်ပြတ်သွားသည်တခွဲစက်အလားအလာခေါင်းပုံကိုသူစိတ်ပါလာအောင်ရှင်းပြနေသည်သူ၏ချစ်စပွဲဆွဲမဖွဲအပြုံးလူကိုလက်နက်တပွဲအသုံးပြုသည်သူရရင်ခတ်သည်ကအရှိလေးသည်မောရွေ့မျှပင်မကြည့်မောကြည့်လျင်မြင်းမြကောင်းမည်နီမြောက်ပိုင်းသို့သွားမည်ဟုဝီလိထံမှတရင်ကြကြောင်းစကားလက်ပြောသည်စကားလက်တယောက်ထဲသာဒိုင်းခံပြောနေရသဖြင့်ဒိတ်စိတ်နေသည်အရှိလေး၏ပခုံးကျဲများကမတ်လျက်တမင်ရင်ကော့ထားသည်ဟန်ပေါက်နေသည်အရှိလေးကညင်းမာသေးကြသည်တို့ရတွင်ညင်းစရာခိုင်ခိုင်လုံလုံအကြောင်းရှိသလိုအကိုစကားလက်ကခေါ်သည်အရှိလေးကိုအတ္တနာသို့ပါအောင်ဆွဲဆောင်ရတွင်သူ့ကိုဝင်ကိစ္စကိုထဲ့မပြောဟုစကားလက်စောစောကပိုင်းဖြတ်ထားသည်သူ၏ကိုဝင်ကိုအရှိလေးမမြင်အောင်ပင်ဖုံးထားလိုက်သေးသည်တို့ရတွင်အခြားဆွဲဆောင်စရာအကြောင်းပြချက်နီလန်းတွေလည်းကုံသွားပြီထို့ကြောင့်ကိုဝင်ကိစ္စကိုထုတ်ပြောရတော့မည်အလုံးမလုံးနိုင်မည်သူ့ကိုကူညီသည့်အနေဖြင့်အတ္တလနာတွင်လိုက်၍အလုံးလုံးရန်ပြောရတော့သည်အတ္တလနာကိုအကူလိုက်မှဖြစ်မယ်ထင်တယ်အခုအချိန်မှာအကူအကူညီအများကြီးလိုနေတယ်စကားလက်လည်းတစ်ခွဲဆက်တွေကိုလိုက်မကြည့်နိုင်တော့ဘူးစကားလက်ကကိုဝင်တော်ပါတော့စကားလက်အရှိလေးကရုတ်တရက်ထကပတင်းပေါက်စီသို့လျှောက်သွားပြီးအပြင်ဘက်သို့လှည့်ကြည့်သည်ဘဲအုပ်တို့အုပ်သည်တလင်းကိုဖြတ်၍ဘဲချံလေးစီသို့တန်းစီသွားနေသည်အကူကစကားလက်ကိုတော့မကြည့်ချင်လောက်အောင်ဖြစ်နေပြီလားဟုတ်မှာပါစကားလက်ကိုကြည့်ရတာကအရှိလေးကခြာကနေလှည့်ကသူ့ကိုကြည့်လိုက်ပြီးစကားလက်လန့်သွားသဖြင့်သူ့လေပင်ကိုသူ့လက်ဖွားဖြင့်အုပ်ထားလိုက်သည်ဒါကြောင့်မဟုတ်ပါဘူးကွာအရှိလေးကဒေါသတံဖြစ်ပြောသည်မင်းဟာကိုမျက်စိထဲမှာအမဲလှနေတယ်ဘယ်ချိန်ကြီးကြီးလှနေတယ်ဒါကိုမင်းလည်းသိတယ်စကားလက်ဝမ်းသာသွားသည်ဝမ်းသာလွန်သဖြင့်မျက်ရည်တွေစီးကြလာသည်အကိုစကားလက်ကိုလှတယ်လို့ထင်တော့မင်းနော်စကားလက်ကတော့ဒီပုံတရံကြီးကိုအကူကိုပြရမှာသိရှက်တာပဲ။ဘာဖြစ်လို့ရှက်ရမှာလဲ။ရှက်စရာကောင်းတာကကိုပါ။ရှက်လဲရှက်တယ်။ကိုမိုင်မဲခဲ့လို့ကိုနှုံခဲ့လို့မင်းကိုဒီအဖြစ်မျိုးတွေ့ရတာ။တကယ်ကမင်းဟာဖရင်နဲ့လက်ထပ်ဖို့လည်းမဟုတ်ဘူး။ကိုကလည်းမင်းကိုမြိုင်သားရကသွားခွင့်ပြုဖို့မကောင်းကိုအပြစ်ပဲ။မင်းဟာမြိုင်သားရကထွက်သွားရင်တခုခုဖြစ်တော့မယ်ဆိုတာကိုသိရမယ်။သိဖို့လည်းကောင်းတယ်။ကဲဟာကိုဟာကိုဟာစကားလက်ရင်တိတ်တိတ်ခုံလာသည်သူနဲ့အတူထွမပြေးခဲ့မိသည့်အတွက်အရှိလေနောင်နာရနေပြီဟုစကားလက်တွေးသည်တကယ်ဟာကိုဟာမြိုင်သားရကမြေကုန်တွေကိုပေးဖို့အတွက်ထွက်ပြီးဓမြတိုက်ရင်လဲတိုက်ဖို့ကောင်းတယ်ဒါမှမဟုတ်ရင်လဲလူတက်ဖို့ကောင်းတယ်တကယ်ကကိုမပြက်သားတာကိုမပြက်သားတာသူအထင်နဲ့အမြင်တလွဲစီဖြစ်သွားသည့်အတွက်စကားလက်စိတ်ပြက်သည်စောစောကဝမ်းသာနေသည်တို့ဘယ်ပြောက်သွားသည်မသိသူကြားကျင်သည်ကဤစကားမျိုးမဟုတ်စကားလက်သွားရမှာပေါ့အကူထွက်ပြီးငွေရှာတာစကားလက်ဘယ်ကြည့်ရပါမလဲ
ကဲပါလေပြီးပြီပဲပြောမနေပါနဲ့တော့ဟုတ်တယ်ပြီးတော့ပြီးပြီအရှလေကနာကြီးတံပြည့်ပြောသည်ငွေရှာတဲ့ကိစ္စဟာအောက်ကြနောက်ကြနိုင်နေဆိုပြီးမင်းဟာကိုယ့်ကိုမခိုင်းရဘူးဒါပေမဲ့မင်းမချစ်တဲ့လူတယောက်စီကတော့မင်းခန္ဓာကိုယ်ကိုမင်းရောင်းလိုက်ရပြီကိုတို့မိသားစုတွေမငတ်အောင်ဆိုပြီးသူ့ကိုယူလိုက်ရပြီသူ့ကလေးကိုကိုဝင်လွှဲထားရပြီမင်းကိုမင်းအနစ်နာခံပြီးကိုကိုကူညီတဲ့အတွက်ကျေးဇူးတင်ပါတယ်သူ့အတန်ကဆွေးမြေ့အကွဲတန်ပါသည်သူ့နှလုံးသားကမကြက်သည့်ဒဏ်ရာကိုဖွင့်ပြနေသည်သူ့စကားများကြောင့်စကားလက်အနေရခံနေသည်အရှလေကလည်းသတိပြုမိလိုက်သည်အရှလေကနူးညံ့သည့်အတန်ဖြင့်ဆက်ပြောသည်ကိုစကားလက်ကိုအပြစ်တင်နေတာမဟုတ်ဘူးနော်ကိုကကိုကိုကိုအပြစ်တင်နေတာတကယ်ကတော့စကားလက်ဟာအင်မတန်တတ်တီကောင်းတဲ့မင်းကလေးတယောက်ပါအရှလေကတစ်ဖက်သို့လှည့်သွားကဗထဲမှအပြင်သို့လှမ်းကြည့်သည်စစောကလောက်ရင်မကော့တော့အရှလေသည်သူ့အလှကိုချီးကျူးအောင်မည်လို့ဟုစကားလက်နားဆွင့်သည်အရှလေနှင့်ခွဲခွာနေရသည်မှာကြာပြီအရှလေသည်ယခုတိုင်သူ့ကိုချစ်နေသေးကြောင်းစကားလက်သိသည်သူ့စကားလုံးများသူ့အမှုအရာများကိုကြည်၍သိပြီဖရင်အီကိုဝင်ကိုလွှဲထားရသည့်အတွက်စိတ်မကောင်းဖြစ်မည်မဟုတ်လောအရှလေ၏စကားများကိုစကားလက်ကြားလိုသည်သူကိုယ်တိုင်ကလည်းဖရင်ကိုဘာကြောင့်ယူလိုက်ရသည်ကိုရှင်းလင်းပြောပြလိုသည်သူရတွင်စကားလက်မပြောရဲမနစ်ကတည်တည်ချမ်းနေတွင်တွေ့စဉ်ကအရှလေနှင့်တရင်တည်းမနေတော့ဟုသူ့ကိုဂရိပေးခဲ့ပြီမဟုတ်လားအရှလေနှင့်နင်းနီနေလို့လင်ထိုဂရိကိုစောင့်ထိန်ရလိမ့်မည်သူ့ဘက်ကချိုးဖောက်လင်အရှလေကိုချစ်သည်ဟုပြောလင်အရှလေရင်ခွင်ကိုသွား၍မှီလိုက်လျင်အရှလေသည်သူ့နှင့်နင်းနီနေတော့မည်မဟုတ်ဝေးရသူထွက်ပြေးသွားတော့မည်အရှလေသည်မြောက်ပိုင်းကိုထွက်သွားတော့မည်အရှလေကိုမသွားစေချင်အရှလေနှင့်ဝေးဝေးမနေနိုင်။အိုးဒါကအကူအပြစ်တော့မဟုတ်ပါဘူး။အကူနဲ့ဘာဆိုင်တာမှတ်လို့။ဘယ်နဲ့လဲ။အတ္တရဏာကိုလာပြီးစကားလက်ကိုကူမယ်မဟုတ်လားယ။အကူမလာနိုင်ဘူး။ဘာဖြစ်လို့လဲကူရဲ့။စကားလက်ရဲ့အတန်ပြီးတိမ်ဝင်သွားသည်။အကူစီကအကူအညီတော့ရမှာပဲလို့စကားလက်ထင်ထားတာ။အကူစကားလက်ကိုကူပါ။ဖရင်နဲ့ကမဖြစ်ဘူးသူ့မှာသူ့ကုံတိုင်းနဲ့သူအလုံများနေတာအကူသာမလာဘူးဆိုရင်စကားလက်မှာလူမရှိတော့ဘူးဘယ်လိုက်ရှာရမှန်းအောင်မပြောတတ်ဘူးအတ္တလနာမှာကလေလူတိုင်းကကိုယ့်အလုံနဲ့ကိုစီးဝါးရေးလုပ်နေကြတာရတဲ့လူကြတော့လေအရေးအချင်းကမရှိဘာလုပ်မလဲစကားလက်ရဲ့အကူလိုက်လို့မဖြစ်ပါဘူးအကူကအတ္တလနာကိုတော့မလာချင်ဘူးမြောက်ပိုင်းနယူးယောက်တို့ဘာလို့ကိုတော့တွားပြီအလုံးလုံးပဲပေါ့ဒီစကားကိုဘယ်သူပြောတာလဲအရှလေကသူ့ဘက်ကိုလှည့်လိုက်သည်မျက်မှောင်တွန့်လျက်ဝီလီကဟုတ်တယ်အကိုမြောက်ပိုင်းကိုသွားဖို့ဆုံးဖြတ်ပြီးပြီအကိုမိတ်ဆွေတယောက်ကသူ့အဖေရဲ့ဗန်တိုက်မှာလာလို့ပါလို့အကိုကိုစာရေးလိုက်တယ်ဒါကပိုကောင်းမယ်ထင်တဲ့စကားလားအကိုကစကားလက်အတွက်အသုံးမဝင်ပါဘူးအကိုကတဲ့အကြောင်းလဲနားလဲတာမဟုတ်ဘူးဘန်လုံငန်းကိုအခုနားလေလို့လားဘန်လုံငန်းကပူတော်ခတ်သေးတယ်သူတို့ထက်စကားလက်စိပူပေးမှာပါအရှလေကမျက်တောင်တစ်ဖြက်ဖြက်ခတ်နေသည်စကားလက်စကားမှားသွားပြီဟုသူ့ဘာသာသူသိလိုက်သည်အရှလေကတစ်ဖက်သို့လှည့်ကဗရင်ပေါက်အပြင်သို့ငေးကြည့်နေသည်ကိုယ့်အတွက်စိတ်တွေပါရင်မလိုပါဘူးအကိုတက်နိုင်တာအကိုနဲ့တန်တာပဲလုပ်ချင်တယ်ခုအချိန်ထိအကိုဘွားကိုအကိုဘာသာမယုံခံခဲ့ရသေးဘူးခုကိုဘာသာကိုယုံခံချိန်တန်ပြီလို့အကိုထင်တယ်စကားလက်တို့ပေးစာကန်းစာစားနေရတာကြာပြီမဟုတ်ဘူးလေစကားလက်ပြောတာသိခွဲဆက်မှာအကိုအစုတဝက်ထဲကိုပြောနေတာအကိုအစုလေတဝက်ပါတော့အကိုအလုပ်လို့လည်းပြောလို့ရတာပဲဘသူ့ကိုမှီခူရလို့လဲမထူးပါဘူးကွယ်အတူတူပါပဲအကူအစုတဝက်ထည့်ရအောင်အကူကအစုတဝက်ကိုဝယ်နိုင်တဲ့အခြေအနေမှမရှိပဲ
စကားလက်ခွဲပေးတဲ့အဆုကိုယူရမယ်ဆိုတော့သူများပေးစာကန်းစာရတာနဲ့ဘာထူးသေးလို့လဲ။အကူစကားလက်တို့ပေးစာကန်းစာတွေစားနေရတာများလာပြီ။အကူအတွက်မီလာနီအတွက်တာလီအတွက်စကားလက်တို့ကပင်အစအစအရာရာလိုလေသေးမရှိအောင်ထားခဲ့တာမဟုတ်လား။ဒါလို့ဆိုရင်တော်တော့ပါပြီ။စကားလက်စီကသာယူပြီးအကူကခုထိဘာမှပြန်မပေးနိုင်သေးဘူး။ပေးနိုင်တာရှိပါရဲ့။မပေးနိုင်တာဝီလီပါအကိုကဘာပေးနိုင်လို့လဲအေးလေအခုဆိုရင်လူနဲ့သူနဲ့တူအောင်တော့ထင်းခွက်တတ်နေပါပြီဒီလိုမပြောပါနဲ့ကိုရဲ့အရှိလေကငော့ပြောလိုက်တဲ့ဖြစ်စကားလက်မျက်ရည်လဲလာသည်အကိုကဘာဖြစ်နေတာလဲစကားလက်သွားတော့ငါနဲ့မတူတော့ဘူးအကိုကြည့်ရတာလောကကြီးကိုခါသီးနာကြီးနေတယ်လို့ပဲအရင်တော့အကူဟာဒီလိုမဟုတ်ပါဘူး။ဘာဖြစ်တယ်လဲလို့မင်းနေရသေးလားစကားလက်ရဲ့။ဖြစ်တယ်စကားလက်။အများကြီးဖြစ်တယ်။ပြည်ရင်းစစ်ပြီးတဲ့အချိန်ကစပြီးစကားလက်အတ္တလန္နာကထွက်သွားတဲ့အချိန်အထိအကူအများကြီးစဉ်းစားခဲ့တယ်။ပြည်ရင်းစစ်ပြီးစစကားလက်မသွားခင်တော့ကအကူပျော်ခဲ့တယ်။အကူမှစားစရာထမင်းလေးတစ်လုံးကြောခင်းစရာဖျားကလေးတစ်ချက်ရရင်တော်ပြီလို့အောင်းမိခဲ့တယ်။ဒါပေမဲ့စကားလက်အတ္တလန္နာထွက်သွားပြီကိုလိုစားဖို့တောက်ဖို့ရှာကျွေးနေတာမြင်တော့အကိုကို့ဘာသာကိုရှက်လာတယ်အကိုကယောက်ျားမပီးတော့ထမိန်ဝှက်ထားဖို့ပဲကောင်းတယ်ဒီတော့အကိုတွေးတိုင်းရှက်တယ်အကိုသူများထမိန်နာခိုစားနေတဲ့အဖြစ်ကိုကြာကြာမသီးခံနိုင်တော့တချို့ယောက်ျားတွေစစ်ထဲကပြန်လာကြတယ်အကိုလောက်မှအခြေအနေမရှိဘူးဒါပေမဲ့သူတို့ကြိုးစားပြီးလုပ်ကြတယ်အကိုသူတို့ကိုကြည့်ပြီးတော့ရှက်လာတယ်။ဒါကြောင့်နယူးယောက်ကိုသွားတော့မယ်။အကူကအလုပ်လုပ်ချင်တာပဲမဟုတ်လား။နယူးယောက်ကိုမသွားပဲ။အတ္တလနာမာတင်ရတယ်ဆိုရင်ကော။ဘာဖြစ်လို့မလုပ်နိုင်ရတာလဲ။စကားလက်ရဲ့တစ္ဆက်ကမဖြစ်ဘူးစကားလက်။အကူသွားရလိမ့်မယ်။ဒါအကူအဖို့နောက်ဆုံးအခွင့်အရေးပဲ။ဒီတခါမသွားရင်အကူတသက်မှာနလန်ထူတော့မှာမဟုတ်ဘူး။အရှိလေးကြီးစကားများသည်။သူနာတယ်။ဘိုင်းတောင်တီးသည်နဲ။စကားလက်ထင်နေသည်သူမျက်လုံးများကိုစကားလက်ကြည့်သည်အရှိလေးမျက်လုံးများကမူစကားလက်ကိုမြင်ပုံမရစကားလက်နားမလဲသည်အနာဂတ်ကိုငေးကြည့်နေသည်ဘာဖြစ်လို့နလန်မထူရမှာလဲအတ္တလန္နာမှာမနေနိုင်တော့အောင်အကူကအတ္တလန္နာကရန်ကြီးတွေကိုကြောက်နေရတာလားကေသုံးလုံးခိုင်းဝင်လားဒါမှမဟုတ်တူနီကိုထွက်ပြေးအောင်ကူညီလိုက်တဲ့အတွက်ရန်ကြီးတွေကိုကြောက်နေရလို့လားအဝေးသို့ငေးကြည့်နေသည်အရှလေးဤမျက်လုံးများသည်အနီးသို့ပြန်ရောက်လာသည်အရှလေးသည်ပြုံးလီဆိုယုံသာပြုံးလိုက်သည်စကားလက်ဟာပွန့်ပွန့်လင်းလင်းပြောမှသဘောကျတယ်ဆိုတာကိုမေ့သွားတယ်စကားလက်ထင်တယ်လို့ရန်ကြီးကိုကြောက်လို့မဟုတ်ဘူးအတ္တလန္နာမှာလာနေရင်အကူဟာစကားလက်အကူအညီကိုယူနေရလိမ့်မယ်ကိုချရောက်ပေါ်ကိုရက်နိုင်တဲ့ဘဝကိုဘယ်တော့မှရောက်မှာမဟုတ်တော့ဘူးအော်ဒါကြောင့်လားဟုတ်တယ်ဒါကြောင့်ပဲအရှိလေးကအေးဆက်ဆက်ပြုံးသည်ယောက်ျားရဲ့မာနကြောင့်ပဲကိုသိကကိုယိုသေးလို့ပဲစကားလက်ပြည့်ရတဲ့မျိုးစင်သည်အစူတဝက်ဝင်ထားပြီးစကားလက်ရဲ့ဆက်ကိုတဖြည်းဖြည်းဝင်နိုင်တာပဲဒီတော့အကူတူတဲ့ပိုင်းဖြစ်မှာပေါ့ပြီးတော့ဒီမှာစကားလက်အရှိလေးကခက်ထန်ထန်ခေါ်သည်နောက်ထပ်မပြောပါနဲ့တော့မလိုက်နိုင်ဘူးတခြားအကြောင်းတွေလည်းရှိတယ်ဘလို့အကြောင်းများလဲဒါတော့မင်းဖို့သိပါတယ်အိုးဒါကတော့စကားလက်ဂရိပေးပြီးသားပဲမနေ့ကတသီးချန်နေမှာတည်းကအကိုနဲ့အနေထိုင်ဆင်ခြင်းမဲဆိုတာစကားလက်ဂရိပေးခဲ့ပြီဒီဂရိကိုလည်းစကားလက်စောက်ထင်းမယ်ဒါကမင်းဘက်ကကိုကိုကတော့ဒီဂရိကိုစောင့်ထင်းနိုင်တယ်လို့အမမခံရဘူးအမှန်ကတော့ဒီလောက်ထိမပြောသင့်ဘူးဒါပေမဲ့မင်းနားလည်အောင်ပြောရတော့မှာပဲမတတ်နိုင်ဘူးတော်ပြီစကားလည်းရဲ့နောက်ဒီရဲ့အကြောင်းတွေမပြောကြပါနဲ့တော့လွန်ခဲ့တာလွန်ပါစီတော့စီလင်တို့ကိစ္စပြီးရင်ကိုနယူးယောက်ကိုသွားတော့မယ်ဟုတ်ကဲ့ပြီပါပြီကျေးဇူးများကြီးတင်ပါတယ်